အားလုံးမင်္ဂလာပါ Sean Ferguson ပြောကြည့်သွားပါမယ်ကျွန်တော်အခုပြောပြသွားမယ်ဖြေမှုတစ်ခုကြောင့်တော့ Crystal Magilla ရဲ့ Replica Coffee Break ကြောင့်ပြောသွားမှာဖြစ်ပါတယ်ဆိုတော့ Coffee နဲ့ရင်မွေးပေါ့ဒီကောင်ကတော်လေးအဆင်ပြေလို့ပြောလို့ရတယ်ဗျာเนาะကြောင့်ကျွန်တော်တို့ခုမွေးရတီမှာ Coffee တောက်နေရတဲ့အရာသာဒါပေမဲ့coffee net realistic အရင်ကြီးတော့မဆန်ပေမဲ့ရှင်မွေးပုံစံထုတ်ထားတဲ့ coffee net လို့ပြောလို့ရရပါတော့เนาะဆိုတော့ဒီကောင်ကကြော coffee net ကျွန်တော်တို့နွားနို့ကိုမှုပြီးတော့ရတဲ့ပုံစံမျိုးပေါ့လေဒါပေမဲ့ကျွန်တော်ပြောသလိုမျိုးဆိုတော့အနံ့အဲ့လိုမျိုးတကယ်မှုထားပြီးတော့ကတ်ပြီးတော့ရှူရတဲ့အရာသာပုံစံမျိုးမဟုတ်ပဲねဟိုတခြားရှင်မွေးမှာပါနေကြနှုတ်ပြီးပေါင်းပြီးတော့ရှင်မွေးဖြစ်အောင်ထုတ်ထားဆိုတော့ကျွန်တော်အရင်ကြီး realistic တော့အရင်ကြီးမဆန်ဘူးဒါပေမဲ့ဒီကောင်ကဆွတ်လို့ကောင်းတဲ့ရှင်မွေးမှာပိုင်လို့ပြောလို့ရတယ်ဆိုတော့ဒီကောင်ရဲ့ replica ရဲ့ coffee break မှာထူးခြားချက်ကတော့ coffee net ကိုတော့နောက်လုံးနဲ့ရောထားတဲ့အနက်ပုံမှာပျော့ပျော့လေးပေါ့နော်ဆက်အိပ်ပျော့ပျော့လေးကိုမှတော့ lavender pan နဲ့ပေါင်းထားတာဆိုတော့ဒါကတော့ဒီကောင်ရဲ့ထူးခြားချက်လို့ပြောလို့ရတယ်ဆိုတော့ကျွန်တော် lavender pan နဲ့တော်တော်လေးကြိုက်တယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ lavender pan နဲ့ဆိုလို့ရှိရင်တော်တော်လေးမိုက်တယ်ဆိုတော့စိတ်ကိုကြည်စည်လို့ပြောလို့ရတယ်ကျွန်တော်တော့ပေါ့ဆိုတော့တချို့လူကတော့ကြိုက်ချင်မှကြိုက်လိမ့်မယ်ဆိုတော့ပြီးလို့ရှိရင်ဒီကောင်က opening မှာနေဒီကောင်ကတွန်ကပင်းနဲ့ကိုနည်းနည်းလေးမသိမသာရရပါတော့။သူကမီရနုတ်မှာရေးထားပေမဲ့ကျွန်တော် opening မှာနေသူကတွန်ကပင်းရဲ့အဲ့နည်းနည်းလေးပြော့တဲ့အနံ့ကိုစပြီးတော့ခံစားမိရပေါ့။ဆိုတော့အဲ့ဒါကမှဒီကောင်က coffee ကိုနည်းနည်းလေးခြိုးစင်တဲ့အတွက်ဒီကောင်က vanilla ပန်းကိုထည့်တယ်။ဆိုတော့ vanilla ကိုထည့်ရပေါ့နော်။ဆိုတော့ vanilla နည်းနည်းလေးခြိုးတယ်။အဲ့ဒါကမှ coffee နွားနို့ရောထားတဲ့ပုံစံ။ဒီကောင်ကတော်တော်လေးကိုမိုက်တယ်။ဒီကောင် office တွေပါလေမဆုတ်လဲအဆင်ပြေတယ်ပြီးရင်ညနေခင်းနည်းနည်းလေးအေးတဲ့အချိန်တွေမှာဆုတ်လို့ကောင်းတယ်ဆိုတော့အဓိကတော့ရာသီဥတုနည်းနည်းလေးမတိမတားအေးတဲ့အချိန်ဆိုတော့ဒီကောင်ကဟိုဆုတ်လို့ကောင်းတယ်ပေါ့ဆိုတော့ဟိုကော်ဖီတိုက်တဲ့သူတွေပြောလို့ရှိရင်ရာသီဥတုအေးနေလို့ရှိရင်နည်းနည်းလေး nutritious ရှိနေတဲ့လူတွေဆိုလို့ရှိရင်တော့ဒီကောင်တောင်းလို့ရတယ် replica ရဲ့ coffee break ဆိုတော့တော်တော်လေးမိုက်တယ်လို့ပြောလို့ရတယ်ပေါ့နော်တခြား acro ရဲ့ awake တော့ရှိရပေါ့နော်သူကတော့ကြတော့ဟိုတကယ် coffee နဲ့တော့ရတယ်ဒါပေမဲ့နည်းနည်းဝဲရပဲတော့တိုက်တော့မဖြစ်ဘူးလို့တော့ထင်တယ်ပေါ့နော်ဆိုတော့နည်းနည်းလေးဟိုတခါလေမှဆွတ်လို့ကောင်းမယ်အနံ့ပုံစံဒီကောင်ကကျတော့နေတိုင်းဆွတ်လို့ကောင်းတဲ့ပုံစံမျိုးတွေပေါ့နော်ဒီကောင်ကကျတော့ဒီကောင်ထည့်ထားတဲ့ပုံစံမျိုးอ่ะကြောက်အဲ့တော့ဒီကောင်က top note မှာဒီကောင်က orange blossom ပါတယ်ပေါ့နော်အဲ့လိုမျိုး floral နည်းနည်းပါတဲ့ဟာတွေပြီးလို့ရှိရင်အဲ့ဒါအောင်မှာတော့ vanilla ပေါင်းထားတယ်ပြီးလို့ရှိရင် coffee နွားနို့ထုံကပင်းအဲ့လိုမျိုးပေါင်းထားတဲ့နည်းတော်လေးကို smooth ဖြစ်တယ်လို့ပြောလို့ရတယ်တော်တော်လေးဝဲရပဲဖြစ်တယ်ဆိုတော့ဘေးရလူတွေလည်း AC ပဲဒီကောင်ကအရင် AC ပဲပေါ့နော်အရင် chill ဖြစ်တယ်အနံ့ calm နဲ့ဖြစ်တယ်ဆိုတော့ coffee ကြိုက်တဲ့လူတွေအတွက်ဒီကောင်ဆန်းပြီးတော့သုံးကြပါဒါပေမဲ့ coffee အနံ့ရင်မွေးဖြစ်တဲ့အတွက်ဒီရင်မွေးနဲ့ကတော့အရင်ခံမှာတော့မဟုတ်ဘူးအဲ့တော့နည်းနည်းလေးနားလည်ပြီးလို့ရတယ်ပေါ့နော်ဒီကောင်ကကြတော့ဆိုတော့တော်တော်လေးမိုက်တယ်ဒီကောင် coffee break ဆန်းပြီးတော့သုံးကြပါ coffee break